ခုတင်ပြမယ့်ဥစ္စာကတော့မြန်မာပြည်မှာအဖြစ်အများဆုံးအတွင်းတိမ်ဖြစ်ပါတယ်နော်အတွင်းတိမ်ဆိုတာမျက်လုံးမှာကဘာအလျောက်ဖြစ်တဲ့မှန်ဘလူးလေးတစ်ခုရှိတယ်အဲ့ဒီမှန်ဘလူးလေးကဒီသားဘွားမှာအတိုဒန်းဆိုတဲ့ structure တစ်ခုကထွက်လာတယ်အဲ့ဒီမှန်ဘလူးနဲ့အတူသပင်းခြေသေးလက်သေးအရေပြားထွက်လာတော့အသက်ကြီးလာရင်အရေပြားတွန့်တယ်သပင်းဖြူတယ်ဖြစ်တယ်လို့အဲ့ဒီမှန်ဘလူးလေးကလည်းကြည်လင်ပြတ်သားမှုနည်းသွားတဲ့အခါမှာအတွင်းတိမ်ဆိုတဲ့ဥစ္စာဖြစ်လာတယ်အဲ့ဒီမှန်မလူလေးကဘာလုပ်ပေးလဲဆိုတော့မျက်စိကထဲကိုဝင်တဲ့အလင်းတန်းတွေကိုဖြတ်တန်းသွားနိုင်အောင်လုပ်ပြီးရက်တီနာလို့ခေါ်တဲ့အောင်ဟော်ပုံကျပြီးပုံရိပ်ကိုဖွင့်တဲ့မှန်မလူလေးဖြစ်ပါတယ်မှန်မလူလေးနောက်သွားတဲ့ခါမှာအတွင်းနေဖြစ်လာတယ်အတွင်းနေဘာကြောင့်ဖြစ်လဲဆိုတဲ့အကြောင်းရင်းကိုတော့ကာနာကအခုချိန်ထိဘယ်သူမှမသိသေးပေမဲ့အသက်ကြီးရင်ဖြစ်တယ်ဆိုတာကလူတိုင်းလက်ခံတယ်နံပါတ်1ကတော့ UV light exposure များတဲ့လူတွေမှာဖြစ်တယ်ဆိုတာကတကွာအနှံ့လက်ခံကြရပါတယ်နော်အဲ့တော့ဒါဖြစ်ရင်ဘာလုပ်မလဲစေရလက္ခဏာကိုဘယ်သူမှပြုပြင်လို့မရပေမဲ့အတွင်းတိမ်ဆိုတာခွဲရင်ပြန်မြင်ရတယ်နော်ဒီခက်ကလည်းအရန်တိုးတက်အောင်မြင်လိုက်ဖြစ်ပါတယ်ကျွန်တော်1998 MSC ကျောင်းသားဘဝတော့မှဆိုရင်တော့ ICCE ခေါ်တဲ့နည်းပညာနဲ့မျက်စိကိုခွဲတယ်အတွင်းတိမ်ကိုခွဲထုတ်ပြီးတော့မှန်မှုလုံးဝမထည့်ပဲပါဝါ1000မျက်မှန်ကြီးတက်ကြရတယ်အဲ့ဒီခက်ကနေပြီးတော့1992ခုနှစ် obviously ဆက်ရောက်ပြီးနောက်ပိုင်းမှာကျွန်တော်တို့က ECC ခေါ်တဲ့ method ကိုအသုံးပြုပြီးအထက် intraocular lens ဆိုတဲ့မှန်ဘလူးကိုတက်ခဲ့ကြရတယ်။နောက်ပိုင်းဒေါက်တာဖူဂျီတာနဲ့အဖွဲ့ကျွန်တော်တို့ရှိကိုတက်ကစ်2000လောက်မှာရောက်ပြီးကျွန်တော်တို့တွေကဒေါက်တာဖူဂျီတာဆီကနည်းပညာရလာတဲ့အခါမှာဖီโกလို့ခေါ်တဲ့ ultrasound နဲ့အတွင်းတိမ်ကိုခြေဖြတ်ပြီးတော့မှန်ဘလူးထဲတဲ့အခါမှာချုပ်ရထဲစရာမလိုပဲအထံရကလည်းအပေါက်လောက်လေးပဲရှိတဲ့ကြောင့်မို့အနာကျက်မြန်တယ်လူတွေကချက်ချင်းပဲပြင်မြင်ရတယ်ဆိုတဲ့အာနိသင်တွေကိုရရှိလာခဲ့ကြပါတယ်နော်။အဲ့နောက်ပိုင်းမှာပိုပြီးတင်ကျဲစာနဲ့မှန်ဘလူးအမျိုးအစားဒီဟာပို့ပို့ပြီးကောင်းမွန်လာတဲ့အကြောင်းမို့ဇေယျရဲ့လက္ခဏာကိုကျွန်တော်တို့ကြော်လွှားလို့မရပေမဲ့မျက်လုံးမှာတော့အတွင်းတိမ်ဆိုတဲ့ဇေယျကြောင့်ဖြစ်တာကိုတော့ကျွန်တော်တို့ကအောင်မြင်စွာကြော်လွှားလို့ရပြီဖြစ်ပါတယ်။ဒီနေရာမှာလူစုကိုတစ်ခုတင်ပြခြင်းတာကဒီလောက်တိုးတက်လာနိပညာခင်မှာကျွန်တော်တို့တွေကဘာမှကြောက်စရာမလိုဘဲနဲ့တိုးတက်နိပညာရဲ့ခွဲစိတ်မှုကိုရယူပါ။ဘာကြောက်လဲဆိုတော့အခုချိန်အထိတချို့နေရာတွေမှာအတင်းခွဲမှကြောက်လို့ဆိုပြီးမလို့အပ်တဲ့ကုသမှုတွေခံယူစိတ်မိတို့နဲ့ကုသမှုခံယူပြီးကြွယ်ပြီးမှကျွန်တော်ရှိရောက်လာတဲ့အခါမှာကျွန်တော်ကနောက်ကျသွားတဲ့ကြောင့်မို့လို့ဘာမှမလုပ်နိုင်ပဲနဲ့လက်ပိုက်ကြည့်ရတဲ့အနေအထားမှာရှိပါတယ်နော်ဒီညမှာလည်းတစ်ခုကတချို့ကပြောကြတယ်အတွင်းတိမ်ကိုကာကွယ်ရအောင်ရှင်းထည့်လို့ရမလားတကယ်တော့အတွင်းတိမ်ကိုကာကွယ်လို့ရတဲ့ဆေးဆိုတာလုံးဝမရှိသေးပါဘူးခင်ဗျာအဲဒီအမေဈေးကွက်ထဲမှာတော့ဆေးတွေတော့ရှိပါတယ်နာမည်ကြီးကုမ္ပဏီတွေကထုတ်တာဖြစ်ပါတယ်ဒါပေမဲ့တို့တို့ကပါတဲ့ ingredient တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်အတွင်းတိမ်ကိုဖြစ်နိုင်တယ်လို့ယူဆရတဲ့ပက်တိုဖီဆိုလော်ဂျီနဲ့လောကမဆက်ဟတ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့အနေနဲ့သိသုံးခဲ့ပါသုံးလို့လည်းမရှိပါဘူးเนาะဒါကြောင့်မို့အတွင်းတိမ်ဖြစ်ရင်ခွဲစိတ်မှုခံယူပါခံယူပြီးတိုးတက်မှုကိုအကျိုးကျေးဇူးကိုခံယူပါလို့ပဲတိုက်တွန်းလိုပါတယ် C-Firm Caring for Wellbeing